ဒီနေ့ကျွန်တော်စီစဉ်ပေးမယ့်စီစဉ်ကကျွန်တော် Facebook အခု9ရောက်လုံးကျွန်တော် Facebook page မှာနော်ပြီးလက်ဆောင်လေးပို့ပြီးတော့မှအစီအမကူညီတောင်းမယ်ဖန်ခွက်လက်ဆောင်တရားတစ်ခုစီဒီမှာလေအဲ့ဒီဟာတစ်ချက်ယူပြီးတော့အကုန်လုံးဝေပေးတရားတစ်ခုနားမှာလက်ဆောင်နေတရားတစ်ခုစီခေါ်တော့ကားပေါ်ရောက်လာခဲ့တဲ့သူတွေရမယ်ခွင့်ကြည့်တာမဖြစ်ဘူးပြီးရင်ကျွန်တော်ပြပေးမယ်ကျွန်တော် Facebook page ၄ခုရှိတယ်ကျွန်တော် Facebook page တစ်ခုကို follow နှိပ်ထားတဲ့သူက100ရမယ်ဘတ်ငွေ100ရမယ်၄ခုလုံး page ၄ခုလုံး follow နှိပ်ထားတဲ့ဆိုရင်400ပဲရမယ်နော်ပြီးရင်ကျွန်တော်ရဲ့ Facebook ကတင်ထားတဲ့ post တစ်ခုကို share ထားအနည်းဆုံးတစ်ခုကို share ထားတယ်ဆိုရင်100ရမယ်နော်page ၄ခုလုံးက post တစ်ခုစီ share ထားတယ်ဆိုရင်400ရမယ်အဲ့တော့ကျွန်တော်ပြောတဲ့ page ၄ခုလုံး follow လုပ်ထားရင်အဲ့ဒီတယောက်က400ရမယ်အဲ့ဒီ page ၄ခုလုံးမှာရှိတဲ့ post တစ်ခုစီကို share ထားခဲ့မယ်ဆိုရင်အနည်းဆုံးတစ်ခု share ထားရင်ရပြီ400ထပ်ရမယ်အဲ့တော့တယောက်ကို800ထိရမယ်ခွင့်ရဘတ်ငွေရှင်းကဲဖုန်းလေးမှာဖွင့်ကြည့်လိုက်နော်ကိုယ့်ရဲ့ဖုန်းထဲမှာ follow နှိပ်ထားလားကျွန်တော် wifi လွှင့်ပေးမယ်နော် wifi လွှင့်ပေးမယ်ကြီးဝင်ကြီး page တစ်ခုကို like follow နှိပ်ထားရင်100ရမယ်၄ခုလုံးနှိပ်ထားရင်400ကြီးနော်အခုမှထားနှိပ်လို့တော့မရအောင်နော်အရင်နဲ့နှိပ်တာမှဒါဆိုရင်တော့တယောက်ကို800ဘတ်ထိအများဆုံး800ဘတ်ထိရမယ်ခွင့်လေးဒါဒီနေ့ပထမဆုံးချိန်ပြီးတာအဲ့တော့ကျွန်တော် wifi လွှင့်ပေးမယ် wifi လွှင့်ပေးမယ်နော် wifi လွှင့်ပေးပြီဆိုရင်အဲ့ဒီမှာကိုယ့်ရဲ့ဖုန်းထဲမှာကိုဝင်စစ်ကြည့်ဝင်စစ်ပြီးကျွန်တော်လာပြပြီးဒီမှာချက်ချင်းနော်ချက်ချင်းလက်ငင်းပေးမယ်ကားဘော်ကမစင်းခင်